ထရီတရီဂန်ဒေတာမှာအထင်ကရမူရရာဇာတူကိုထိုင်းတရားရုံးတစ်ခုကဒီဇင်ဘာလ23ရက်နေ့မှာထောင်ထဲနဲ့တက်တဲ့ကျွန်းချမှတ်ခဲ့လို့သိရပါတယ်။အဲ့ဒီမူရရာဇာဟာလာအိုတာရှောင်းလီလို့သိရပြီးအသက်86နှစ်ရှိပြီဖြစ်ပါတယ်။ထရီတရီဂန်ဒေတာရဲ့မူရဆေးဝါထုတ်လို့ရဒေတာတွေမှာစိတ်ကြွမူရဆေးပြားကီလို20ကိုရောင်းချဖို့လှုံ့ဆော်နေစမှာလာအိုတာကိုဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။လာအိုတာဟာကွန်မြူနတီကိုတိုက်ခိုက်ခဲ့တဲ့ပျောက်ကြားဟောင်းတစ်ဦးဖြစ်ပြီးထိုင်းနိုင်ငံမြောက်ပိုင်းမှာနာမည်ကျော်ကော်ဖီဆိုင်တစ်ခုကိုဖွင့်လှစ်ထားတယ်လို့သိရပါတယ်။လာအိုတာနဲ့သူ့ရဲ့ဆွေမျိုးအများပြားကိုပြီးခဲ့တဲ့နှစ်ကပြုလုပ်ခဲ့တဲ့ထိုင်းမူရဆေးဝါတိုက်ဖျက်ရေးစစ်ဆင်ရေးတစ်ခုမှာအရဲသားအတွင်ယူထားတဲ့ရဲတပ်ဖွဲ့ဝင်တွေကဖမ်းဆီးနိုင်ခဲ့တာဖြစ်ပါတယ်။ရွှေတရီဂန်ဒီတာဟာဘိန်းဖြူနဲ့စိတ်ကြွဆေးကိုအဓိကထုတ်လို့ရနေရဖြစ်ပြီးကမ္ဘာမှာနာမည်ဆိုးနဲ့ကြော်ကြားတဲ့မူရရာဇာအချို့ရဲ့နေရာလည်းဖြစ်ပါတယ်။အဲဒီလိုနေရာဖြစ်တာကိုသက်ဆိုင်ရာနိုင်ငံအစိုးရတွေကလည်းသိရှိကြပြီးမယ်။အခုလိုနာမည်ကျော်မူရရာဇာတွေကိုဖမ်းဆီးရမိမှုဟာအလွန်ရှားပါးတယ်လို့သိရပါတယ်။လာအိုတာဟာလီဆူတိုင်းသားတူဖြစ်ပြီးပြီးခဲ့တဲ့ဆယ်စုနှစ်တွေမှာအကြိမ်များစွာဖမ်းဆီးခံခဲ့ရပေမယ့်အာဏာပိုင်တွေကမူရဆေးဝါးရောင်းဝယ်မှုဆိုင်ရာဆွဲချက်တွေကိုတက်တည်ပြနိုင်ခြင်းမရှိရာကြောင့်ပြစ်ဒဏ်ချမှတ်နိုင်ခဲ့ခြင်းမရှိဘူးလို့သိရပါတယ်။အခုဒီချိန်မှာတော့လာအိုတာဟာအရက်သားအသွင်ယူထားတဲ့ရဲတပ်ဖွဲ့ဝင်တွေကိုစိတ်ကြွမူရဆေးရောင်းချဖို့လှုံ့ဆော်နေတာကြောင့်အလွန်ခိုင်မာတဲ့တက်တည်ကြီးဖြစ်ခဲ့ပြီးသူကိုယ်တိုင်ကလည်းဖြောင်းချက်ပေးခဲ့တယ်လို့သိရပါတယ်။တရားရုံးကစိတ်ကြွမူရဆေးကီလို20ကိုရောင်းချဖို့လှုံ့ဆော်နေတာကြောင့်လာအိုတာကိုတည်ရန်ချမှတ်ခဲ့ပေမယ့်ဖြောင်းချက်ပေးဝင်ခံခဲ့ရာကြောင်းထောင်နဲ့တက်တဲ့ကျွန်းကိုပြောင်းလဲပေးခဲ့ကငွေရန်ဘတ်1.5သန်းအမေရိကန်ဒေါ်လာ8,900ပေးဆောင်မှုအမိန့်ချခဲ့တာဖြစ်ပါတယ်။